ဝိတ်တက်နေလို့နောက်ပြီးအထိုင်များတဲ့သူစာကြည့်ရတဲ့သူဆိုတော့ဘိုက်ကအစီတွေအဲ့လိုအခောက်တွေဖြစ်နေလို့ live food လေးဝယ်စားတာပါဒီမှာလည်းအဲ့လိုဒီမှာ join လိုမျိုးဟိုမင်းသားမင်းသမီးစားနေတယ်လို့ဒီမှာလည်းအဲ့လိုစီချော့ထားတာအချိုတို့အငန်တို့ချော့ထားတာမျိုးပေါ့ပြောစားဒါထိုင်းကဖက်ကဖောင်အဲ့ဒီဟာသူကစီမပါဘူးနောက်တစ်ခုကကျတော့ပဲရယ်အရွက်ရယ်အဲ့လိုမျိုးသူကအငန်လျှော့ထားတာအဲ့ပြီးတော့ဒါနဲ့စားဖို့အတွက်ဒါအာလူးနဲ့ခါကျဲဦးနဲ့ကာရီအဲ့နဲ့စားမှာပုံမှန်ကတော့မနက်စာနဲ့နေ့လယ်စာညစာနဲ့နှစ်စားပေါ့နှစ်ဆိုဒါမျိုးအသားရယ်အရွက်ရယ်ပဲရယ်မိုးရယ်ခါကျဲဦးရယ်အဲ့လိုမျိုးအဲ့လိုမျိုးနှစ်အစားပြတ်တာများတယ်ဒီနေ့တော့ဒီရတယ်မဟုတ်ဖ ೇನೆ ကာရီလေးလဲစားကျင်တာနဲ့ပို့ပြီးတော့ဝယ်လိုက်တာအဲ့လိုမစိုးဒီဇိုင်နာစားရတာလေအဲ့လိုကိုချက်စားရင်တော့မှကိုချက်စားမယ်ဆိုရင်တော့မှချိန်မရှိအဲ့တော့ဝယ်စားလိုက်ဈေးရလည်းမစိုးပါဘူးဈေးရလည်းအဆင်ပြေပါတင့်တော့ပါနည်းနည်းကိုယ်တိုင်ချက်စားမယ်ဆိုရင်တော့ပတ်စံအကုန်ကြပို့နေရပေါ့ဝယ်စားတော့အကုန်ကြတော့များပါရစီမပါဘူးဆိုရင်မြစားတော့ကောင်းရဲ့အဲ့ထမင်းမှာထမင်းရတယ်ဘာနဲ့နေထားလဲတော့မသိဘူးအဲ့လိုစားလို့ကောင်းဟုတ်ကောင်းဒီကာရီရလဲစားလို့ကောင်းတယ်ဒါပေမဲ့သူကနည်းနည်းဟိုပါပေါ့လေမဆလာနဲ့အဲ့လိုအိန္ဒိယအစားစားလို့ပုံစံမျိုးမဆလာနဲ့နော်နည်းနည်းများတယ်လို့ထင်ဒါမဲ့မဆလာအားလေမြန်မာနိုင်ငံမဆလာနဲ့မတူသူ့ရဲ့မဆလာနဲ့အဲ့လိုဖြစ်အဲ့နည်းနည်းကိုရီနဲ့ဟိုမရင်းနှီးရပေါ့မရင်းနှီးတော့ခါကြတော့သူ့ရဲ့မဆလာနဲ့စားရတာအဆင်မပြေဘူးအမေစားဖြစ်ပါရဲ့အရသာမရှိဘူးဆိုရင်တော့ဟိုမစားနိုင်လောက်ဒီအရွက်ကြည့်ပဲဆိုလို့ရှင်နည်းနည်းတော်သေးတယ်အဲ့လိုခါကျဲဦးရဲ့အရသာဆိုရင်မကြိုက်ခါကျဲဦးကြည့်တက်အဲ့လိုစားလို့ရှင်ညမကြိုက်အရွက်အနေနဲ့ဆိုရင်တော့အဆင်ပြေပါဒီပဲရလဲဒီပဲစင်းရလဲပဲကြီးကိုခွာတာမသိကြားလည်းမစိုးသူကမိုးပါတယ်ခါကျဲဥပါတယ်မိုးကဒီလိုမျိုးမိုးပါတယ်ခါကျဲဥပါတယ်ပြီးရင်အရွက်အစိမ်းလေးပါတယ်သူဖက်ကပောင်ကကြတော့ဒီဖက်ကပောင်လို့ခေါ်အဲ့လိုထင်တာပဲထိုင်းလို့ခေါ်တော့ကိုလည်းမခေါ်တော့ဒါကိုကတော့ဖက်ကပောင်လို့မှတ်ထားအဲ့မှာအသားကြက်သားနဲ့ပဲတီးနဲ့ပါတယ်ကောင်းတယ်စားလို့အဆင်ပြေဟင်းရောသမင်းကနွေးလေးပဲ
တူနေစားတာနည်းနည်းစင်ပို့ပြရပူတယ်ဆိုရင်ပေါ့နောက်တစ်ခုကသူကဒီကပါဆယ်တော်တော်များများ plastic ဘူးတွေသုံးတာများတယ်ဒီမှာကတော့သူတို့စက်ကူလေးသုံးတော့healthy ဖြစ်တာပေါ့ဘယ်လိုပြောမလဲကျမကြီးရှူတာကျင်စက်ကူဆိုတာအဆင်ပြေရပေါ့စက်ကူဆိုတော့ကျမကြီးရှူတာကျင်ကောင်းတာပေါ့အဲ့လိုပြောဘာတွေပြောနေမှလည်းမသိစာကြည့်ကန်းနဲ့သွားလို့ရှင်အေးတော့လေအပြင်မှာအေးတော့ဟီတာဖွင့်ထားတော့မျက်စိကိုအခိုးတွေရိုက်အပြင်ပြန်ထွက်လာပြီဆိုရင်အခုလိုမျိုးအချိန်နေဟီတာမဖွင့်ထားဆိုလို့ရှင်အဲ့လိုမျက်လုံးကမျက်ရည်တွေပဲအဲ့လိုမျိုးယိုးတယ်မျက်ရည်သူကမျက်ရည်ကျတယ်ပေါ့အဲ့နော်ကျမထမင်းစားလို့ရှင်အေးစစ်စစ်စားတတ်တယ်သူစိန်ယူပြီးတော့စားတတ်တယ်တော့မဲမစားတတ်အခါတလေအဲ့လိုမြန်စားရရင်စိတ်ရှုပ်တယ်ထမင်းစားတဲ့အချိန်ကတော့အေးစစ်စစ်စားရေချိုးရင်လည်းအဲ့လိုအေးစစ်စစ်ချိုးရတာပိုကြိုက်တယ်မြန်အဲ့လိုကြီးလုပ်ရတာမကြိုက်ဘယ်လုပ်ပဲဖြစ်မြန်နဲ့မှန်လုပ်တဲ့ရင်တော့ကောင်းတာပဲဒီကာရီကိုတနေ့ကစားတယ်အဲ့ဒီမဆလာအနံ့မေ့ပြီးဒီမဆလာအနံ့ကိုမကြိုက်ဖ ೇನೆ ထပ်ပြီးမှားမိသွားပုံမှန်မြန်မာစားတွေကိုစားကျင်တဲ့အခါချက်စားလေးရှိမဲ့ချက်စားဟင်းကကောင်းတဲ့အခါကျတော့ကိုရီးယားမြန်မာစားကြိုက်တယ်ကောင်းတဲ့အခါကျတော့လစ်မဲ့မရှိတော့စားကျင်တဲ့လောက်လေးစားပြတယ်အကြောသူကအဲ့လိုအသက်အရွယ်တခုရောက်လာပြီဆိုလို့ရှိရင်ဝိတ်ကထိမ့်မရတော့10ကျော်သက်20ကျော်သက်ဆိုလို့ရှိရင်တော့ဘာသာမဝ30ကျော်လာပြီဆိုရင်တော့ဝိတ်ကထိမ့်မြဝမစိုးပါဘူးဒီနေ့ကာရီလေးလေအရင်မဆလာအရင်မများဘူးစင်ပြပါ